2022မှာအသက်ပေးခဲ့ကြတဲ့အာဇာနီသူရဲကောင်းအပေါင်းကိုကျွန်တော်ဒီနေရာကနေအလေးပြုလိုက်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ဟိုရုပ်တံမနှွင့်နာကြပြီလို့ပြောနေကြတဲ့သူတွေရှိနေလို့ကျွန်တော်ဒီနေ့ကျွန်တော်တို့ ယုတ်တံမေမိုရီဗီဒီယိုရိုက်ဖို့ကျွန်တော်စီစဉ်ပြီးရဲ့အရင်ဖြစ်ပါတယ်။ကျွန်တော်စာရေးရေးနေပါတယ်။ဒါပေမဲ့တံမသွင်းတာတော့ကြာပြီ။ယုတ်တံမလွင့်တာကြာပြီဖြစ်ပါတယ်။ဒီမှာအဦးဆုံးတော့ပြည်သူလူထုကြီးတရားလုံးကိုကျေးဇူးတင်တယ်လို့ကျွန်တော်ဒီနေရာကနေအနူးညွတ်ကျေးဇူးတင်တယ်လို့ကျွန်တော်ပြောလိုပါတယ်။ပြည်သူလူထုတရားလုံးတနိုင်ငံလုံးပြည်တွင်းပြည်ပ မြန်မာနိုင်ငံကိုချစ်ကြတဲ့မြန်မာနိုင်ငံကိုပံ့ပိုးကြတဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်ကြအောင်ကျွန်တော်ပြောလိုပါတယ်။ကျွန်တော်တို့နားလဲပါတယ်။ဖေဗရီ၁ရက်နေ့ကနေကဒီနေ့အထိဆိုရင်50တရက်ရှိခဲ့ပါပြီ။ဒေါ်လာငဲကြတာ။အားလုံးလည်းပြန်မှန်းကြမယ်စိတ်ဆင်းရဲကြမယ်ဆိုတာကျွန်တော်တို့သိပါတယ်။နားလဲပါတယ်။ကိုကျင်းလည်းစာမိပါတယ်။ ခုလိုတကဘာလုံးကဒီလိုကိုပြည်သူကိုကိုတိုင်းရင်းသားတွေကိုလူမဆန်စွာတပ်ဖြတ်ပြိနှိပ်နေတဲ့ကြားကနေပြီးတော့မလျော့ပဲနဲ့ရော့မသွားပဲတက်ကြွစွာနဲ့အသက်ကိုဗဒနာမထားပဲတော်လှန်ရေးကိုဆက်ပြီးတော့လုပ်နေကြတာပါဝင်နေကြတာတိုက်ခိုက်နေကြတာ တော်ယုံတန်ယုံဆွဲတော်ယုံတန်ယုံလုံလာတော်ယုံတန်ယုံစိတ်ဓာတ်နဲ့မဖြစ်နိုင်ပါဘူး။အဲ့ဒီလိုမျိုးစိတ်ဓာတ်တွေနဲ့ပါဝင်နေကြတာတွေအတွက်ပြည်သူလူထုရဲ့စိတ်ဓာတ်ခွန်အားညံ့အမျောအမြင်တို့ကဘာလုံးကချီးကျူးဂုဏ်ပြုကြလို့မဆုံးဖြစ်နေတာကိုလည်းတွေ့ရပါတယ်။ဒီနေရာမှာကျွန်တော်တို့အခြေအနေကိုသုံးသပ်ကြည့် ကျွန်တော်တို့အောင်မြင်သလားကျွန်တော်တို့အောင်မြင်မူလားဆိုတာကိုကျွန်တော်တို့သုံးသပ်ကြည့်ရအောင်ဆိုတော့ကျွန်တော်တို့အောင်မြင်ပါတယ်ကျွန်တော်တို့ခုချိန်ထိပြန်သုံးသပ်ကြည့်မယ်ဆိုရင် 50တရက်ရှိပြီအခုတည်းကဒီတို့မြန်မာပြည်ကိုမအုပ်ချုပ်နိုင်ဘူးတို့ထုတ်တဲ့အမိန့်တွေစာတွေကိုဘယ်သူမှမလိုက်နိုင်ဘူးပြည်သူလူထုက တို့အမိန့်စာတွေမထုတ်ခင်တည်းကကြိုပြီးသိနေတယ်ကျွန်တော်ရဲ့ဥပမာကြည့်မယ်ဆိုရင်ကျွန်တော်ဖမ်းဖို့အမိန့်ထုတ်မယ်ဆိုတာစာမထွက်ခင်စီဝေနေကလေးကကျွန်တော်သိတယ်ကျေးဇူးတင်ပါတယ်ကျွန်တော်အဲ့လိုပြည်သူဘက်ကရက်တီပေးတဲ့သူတွေရှိနေတဲ့အတွက်ကျွန်တော်ဒီနေ့အထိတို့ဖမ်းလို့မမိပါဘူးနံပါတ်2ကတော့တို့ကိုအတိအမှတ်ပြုတဲ့သူလဲ တူတယောက်မှမရှိပါဘူး။ကဘာပေါ်မှာသူတို့ကိုအတိအမှတ်ပြုမဲ့သူအတိအမှတ်ပြုတဲ့နိုင်ငံအတိအမှတ်ပြုတဲ့အဖွဲ့အစည်းအခုတည်းကဒီတစ်ခုမှမရှိဘူး။ကျွန်တော်သိကြပါတယ်သူတို့ကိုဘယ်တော့မှဘယ်သူမှဘယ်လိုမှအတိအမှတ်ပြုမှာမဟုတ်ပါဘူး။ယခုတို့ကဘာလုံးကသူတို့ကိုမှတ်တမ်းတင်ထားတာတော့ရှိပါတယ်။ကဘာပေါ်မှာလူမုံအများဆုံး လူသားတွေကမ္ဘာလူသားတွေအမုန်းဆုံးလူတွေကိုလူမဆန်စွာနဲ့တပ်ဖြတ်ညှင်းဆဲအနှိမ့်ဆက်ဆုံးစစ်အာဏာရှင်ဆိုတဲ့အမှတ်တရစိတ်ကိုတော့သူတို့ရရှိထားပါတယ်။နောက်တစ်ချက်အနေနဲ့ကတော့အခုဆိုရင်သူတို့ကိုတကဘာလုံးကဝိုင်းဝန်းပိတ်ဆို့နေကြတယ်။အပြစ်ဒဏ်ခတ်နေကြတယ်။မကြပါဘူးသူတို့ကမ္ဘာခုံရုံးကိုတက်ရမယ် ကမ္ဘာခုံရုံးမှာတရားစွဲဆိုခံရမယ်ကမ္ဘာခုံရုံးရဲ့ဆုံးဖြတ်ချက်ကိုခံယူရမယ်သူတွေဖြစ်လာတော့မှာဖြစ်ပါတယ်။နောက်အောင်မြင်တဲ့အချက်တွေပြောရရင်တော့ပြည်သူလူထုရဲ့လူထုဆန္ဒထုတ်ဖော်ပွဲတွေနဲ့ကမ္ဘာကိုတိအောင်ဆန္ဒပြတဲ့ဆန္ဒပြပွဲတွေဟာကမ္ဘာရာဇဝင်မှာကမ္ဘာတမိုင်းမှာထူးထူးခြားခြားနဲ့ ပေါ်ထုတ်ပြသနိုင်ခဲ့တဲ့အပြင်ဒီလူမဆန်တဲ့အာဏာရှင်တွေကိုအန်တုနိုင်ခဲ့တယ်ဆိုတာ
ဒါဟာကျွန်တော်တို့ရဲ့အောင်မြင်မှုပါပဲ။ဂျာနယ်တွေ၊သတင်းဆောင်မတွေ၊နိုင်ငံတကာကသုတေသနတွေရေးသားတဲ့မြမအရေးနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေဆိုတာကလည်းထောင်တောင်းမကရှိပါတယ်။ဒီလိုကိုကျွန်တော်တို့တွေရဲ့ဇန္နာပြပွဲတော်လှန်ရေးတွေဦးတော်လှန်ရေးဟာအထူးကိုအောင်မြင်ခဲ့ပါတယ်။ကျွန်တော်စိတ်ထဲမှာအောင်မြင်ဆုံးလို့ကျွန်တော်ယူဆတဲ့အချက်တာကတော့ကျွန်တော်တို့ရဲ့စီးလုံးညီညွတ်မှုပါပဲ။ဖန်စီခံထားရတဲ့ဒေါအောင်ဆန်းစုကြည်နဲ့သမ္မတကြီးဦးဝင်းမြင့်တကွဖန်စီခံထားရတဲ့သူတွေကိုလွတ်ပေးဖို့စစ်အာဏာရှင်ကိုအမြင့်ပြတ်ချေမှုန်းဖို့Federal Democracy ပြည်ထောင်စုကြီးတည်ထောင်ဖို့ဆိုတဲ့ဘုံရည်မှန်းချက်နဲ့စစ်အာဏာရှင်ဆိုတဲ့ဘုံရန်သူကိုတိုက်ထုတ်ဖို့ဆိုတာတွေကိုကျွန်တော်တို့အားလုံးတညီတညွတ်တဲ့သဘောတူခဲ့ကြပါတယ်။ကျွန်တော်တသက်မှာဒါကျွန်တော်အမြင်ပြောတာပါ။ကျွန်တော်တသက်မှာဒီလောက်စီးလုံးညီညွတ်တဲ့မြန်မာပြည်ကိုတခါမှမတွေ့ဘူးမရဘူးလို့ကျွန်တော်မြင်ပါတယ်။ I have never ever seenThis kind of unity in Myanmar. Now, to do cha-cha on Myanmar the Kugaro, CDM of it. Sit on a shin and yaneyao, long wa yap ye light nae mare. The kwa lunga, ta an da o chi a laong, sit da bien tan ya, sit da bien pia ya, ni nyu ya, sun lu nina kan ya ware. Tik gu ti yao, gare. Ku chi ma,ဒီ CDM ကိုကျွန်တော်တို့နောက်တစ်ဆင့်တက်ဖို့ပြင်ဆင်ကြရပါမယ်။တမျိုးချင်းတမျိုးချင်းတနေချင်းတဒေတာချင်းကနေပြီးတဌာနာချင်းတဌာနာချင်းတဆင့်ပြီးတဆင့်တက်ပြီး CDM ကိုအရာရာခိုင်နှုန်းဖြစ်အောင်ဒေတာတစ်ခုလုံးပြည်နယ်တစ်ခုလုံးတိုင်းတစ်ခုလုံးတနိုင်ငံလုံးဖြစ်အောင်ရန်နေရာတွေကိုတဆင့်ပြီးတဆင့်ရောက်ပြုလို့ရမှာဖြစ်ပါတယ်။ရပ်သွားပြီးတဲ့ရန်နေရာရပ်သွားပြီးတဲ့နေရာတွေကိုကျွန်တော်တို့သိမ်းယူနိုင်အောင်သိမ်းပိုက်နိုင်အောင်စီစဉ်ဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့လိုသိမ်းယူပြီးတဲ့အခါကျရင်ပြည်သူအစိုးရအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရန်နေရာကိုလေပတ်သွားရမှာဖြစ်ပါအားလုံးညီညွတ်ကြဖို့ဇွဲရှိကြဖို့အနစ်နာခံကြဖို့လိုပါတယ်ကျွန်တော်တို့ရဲ့အောင်ပွဲဟာမဝေးတော့ပါ CDM strategy ချမှတ်ပြီးယခုအခါအသေးစိတ်စီမံဆောင်ရွက်လျက်ရှိပါနောက်တစ်ချက်အနေနဲ့ကတော့ generation Z တွေရဲ့ဥဆောင်မှု generation Z တွေရဲ့ပါဝင်မှု generation Z တို့ရဲ့ဝေဥတော်လန်ရေးဟာကဘာတမိုင်းမှာတမိုင်းတွင်မဲ့တော်လန်ရေးဖြစ်သွားပါပြီ။ပုံစံအမျိုးမျိုးသောလှုပ်ရှားမှုပုံဖော်မှုတပိတ်တွေနဲ့ထူးထူးခြားခြားအောင်မြင်ခဲ့ပါတယ်။အောင်မြင်လျက်ရှိပါတယ်။ဆက်လက်ပြီးအောင်မြင်သွားမယ်လို့လည်းယုံကြည်ပါတယ်။စစ်အာဏာရှင်ကိုအန်တုနေနိုင်ပါတယ်။အသက်ပေးပြီးလှုပ်ရှားနေကြတဲ့အသက်ပေးပြီးဥဆောင်ပါဝင်နေကြတဲ့ generation Z တွေရဲ့တကြွလှုပ်ရှားသူအားလုံးကိုဒီနေရာကနေပြီးဂုဏ်ပြုလိုက်ပါတယ်အလေးလဲပြုလိုက်ပါတယ်အောင်မြင်မှုတွေကိုပြောပြီးတော့ကျွန်တော်တို့ရှေ့ဆက်သွားမဲ့လုပ်ငန်းစဉ်များကိုကျွန်တော်အနေနဲ့ပြောချင်ပါတယ်ရှေ့ဆက်သွားမဲ့လုပ်ငန်းစဉ်ကတော့အဓိက၄ရပ်ရှိပါနံပါတ်၁ကတော့လူမှုလှုပ်ရှားမှုတွေကိုဆက်ပြီးလှုပ်သွားဖို့ပဲဖြစ်ပါတယ်စေအာနာရှင်ကိုလက်မခံဘူးဆိုတာကိုဤမျိုးစုံနဲ့ဆက်လက်ပေါ်ပြသွားရမှာဖြစ်ပါတယ်။ဘယ်တော့မှပျောက်မသွားဘယ်တော့မှယော့မသွားဘူးဆိုတာကိုပြရမှာဖြစ်ပါတယ်။ပြသွားမှာဖြစ်ပါတယ်။အထီးအခိုက်မရှိအောင်တတ်နိုင်ဆုံးထိတ်တိုက်မတွေ့အောင်ရှောင်ပြီးတော့ကျွန်တော်တို့ဆန္ဒပေါ်ထုတ်ကြရမှာဖြစ်ပါတယ်။ဒါပေမဲ့ဘယ်တော့မှအသေးဘူးဘယ်တော့မှမလျော့သွားဘူးဆိုတာကိုပြသွားကြရမှာဖြစ်ပါတယ်။အမှန်တရားနဲ့ဒီမိုကရေစီဟာတတ်လို့တည်သွားမယ့်အရာမဟုတ်ပါဘူး။အမှန်တရားနဲ့ဒီမိုကရေစီကိုလက်ကင်ထားတဲ့
ငါတို့ဘယ်တော့မှသိမှာမဟုတ်ပါဘူးအမှန်တရားနဲ့ဒီမိုကရေစီကိုတတ်လို့မရဘူးနမနိယူဟာတော့ CDN တိုက်ပွဲပဲဖြစ်ပါတယ် CDN တိုက်ပွဲမှသည်အမျိုးသားညီညွတ်ရေးအစိုးရ၏အုပ်ချုပ်ရေးတို့ CDN တိုက်ပွဲမှသည်ပြည်သူအစိုးရအုပ်ချုပ်ရေးတို့ဖြစ်ပါတယ်ပထမဆင့်အနေနဲ့ CDN ကိုစစ်အာဏာရှင်တွေမကြိုက်ဘူးဆိုတာကိုဆန္ဒထုတ်ဖော်ခဲ့တဲ့ထုတ်ဖော်တဲ့အနေနဲ့ CDN လုတ်ခဲ့တဲ့စစ်အာဏာရှင်ရန်နရာကိုရပ်ပြခဲ့တယ်ဒုတိယအဆင့်အနေနဲ့ဒီရန်နရာကိုကျွန်တော်တို့သိမ်းယူကြရမှာဖြစ်ပါတယ်တတိယအဆင့်အနေနဲ့တော့ဒီရန်နရာကိုကျွန်တော်တို့လည်းပတ်ကြမှာဖြစ်ပါတယ်ခုဆိုရင်ရန်နရာရပ်နေပြီဖြစ်တယ်ဒါပေမဲ့တချို့နေရာတွေမှာစစ်အာဏာရှင်ရဲ့လက်ပါစီတွေလည်းနဲ့အာကိုလူမဆန်သူတွေရှိနေပါသေးတယ်ဒီအစ်စ်မှာသူတို့ကိုရန်နရာတွေကနေမောင်းထုတ်ပြရမှာဖြစ်ပါတယ်ဒီနေရာမှာအမျိုးသားလုံခြုံရေးအမျိုးသားကာကွယ်ရေးအဖွဲ့တွေရဲ့အကူအညီနဲ့သူတို့ကိုမောင်းထုတ်ပြရမှာဖြစ်ပါတယ်ဒါမှသာလျှင်တရားရာခိုင်နှုန်းစီဒီအန်ဖြစ်ပြီးဒီရန်နရာတွေကိုကျွန်တော်တို့သိမ်းယူနိုင်မှာဖြစ်ပါအမသာတတရားအဆင့်အနေနဲ့ကျွန်တော်တို့ပြည်သူအစိုးရအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရန်နရာကိုလေပတ်နိုင်ဖြစ်တယ်တတရားဗျူဟာအနေနဲ့ကတော့မြမအရေးဒီလူသားအားလုံးရဲ့အရေးဖြစ်သည်ဆိုတဲ့အချက်ဖြစ်ပါတယ်ဒါဟာအမှန်တရားတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ဟာလူသားတဦးရရှိတဲ့အခွင့်အရေးကိုတောင်းဆိုနေခြင်းဖြစ်ပါလူသားတဦးခံစားရမယ့်အခွင့်အရေးကိုတောင်းဆိုနေခြင်းဖြစ်ပါဘယ်ဘာသာတရားကမှဘယ်လူသားမျိုးနွယ်ကမှလက်မခံတဲ့မတရားမှုလိင်ညာမှုလူသတ်မှုညှဉ်းပန်းနှိပ်စက်ရက်စက်မှုတွေကိုတော်လှန်နေခြင်းဖြစ်ပါဒါကြောင့်မြမအရေးဟာကပ္ပအရေးဖြစ်ပါတယ်မြမအရေးဟာလူသားတွေရဲ့အရေးဖြစ်ပါဒီလိုအမြင်ရှိလို့ပဲယခုဆိုရင်ကမ္ဘာလူသားတွေကလူသားချင်းစာနာမှုလူသားချင်းကူညီမှုလူသားချင်းတန်ဖိုးထားမှုတွေနဲ့ကူညီနေကြပြီပံ့ပိုးနေကြပါဝင်နေကြပြီဖြစ်ပါတယ်။နောက်နံပါတ်4ကျွန်တော်တို့ယူဟာအနေနဲ့မိမိကိုမိမိကာကွယ်ကြရမှာဖြစ်ပါတယ်။မိမိကိုမိမိကာကွယ်နိုင်တာဖြစ်ပါတယ်။ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဘယ်လူသားတွေပဲဖြစ်ဖြစ်ဘယ်ဥတွေမှာပဲဖြစ်ဖြစ်မိမိကိုမတရားပြုမှုအန္တရာယ်ပြုလာသူကိုကာကွယ်ရမှာပဲဖြစ်ပါတယ်။ကာကွယ်ပိုင်ခွင့်ရှိပါတယ်။ဒါဟာလူတဦးချင်းတယောက်ချင်းစီရဲ့ရပိုင်ခွင့်ပဲဖြစ်ပါတယ်။တဦးတယောက်ချင်းကာကွယ်မှုမှသည်တစ်မျိုးလုံးကာကွယ်မှုတစ်မျိုးလုံးကာကွယ်မှုမှသည်တတိုင်းလုံးတပြည်နယ်လုံးကာကွယ်မှုတပြည်နယ်လုံးတတိုင်းလုံးကာကွယ်မှုကနေတမျိုးသားလုံးကာကွယ်မှုကိုပေါ်ဆောင်ကြရမှာဖြစ်ပါတယ်။ကျွန်တော်အခုဖော်ပြခဲ့တဲ့ဒီဗျူဟာ၄ရက်ကိုအသုံးချပြီးဗျူဟာ၄ရက်နဲ့ကျွန်တော်တို့တော်လှန်ရေးကိုဆက်လက်ပြီးဆင်နွှဲသွားကြရမှာဖြစ်ပါတယ်။ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်တို့ဒီတော်လှန်ရေးအောင်မြင်မယ်လို့မဟုတ်ချအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ရေးတော့ဘူးအောင်ရမည်